မြန်မာအပောင်းဝင်တချို့နိုင်ငံတွေမှာငြိမ်းချမ်းရေးဆောင်ထိန်မှုထိပါနေတယ်လို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်အန်တိုနီယို Guterres ကဖေဖော်ဝါရီလ6ရက်နေ့မှာတတိပေးလိုက်ပါတယ်။ရုရှား-ယူကရိန်းပြည်ပခအရှိန်မြင့်လာပွဲရှိတာဟာစစ်ပွဲပိုကျဲပြန့်လာမဲ့ဘက်ဥတည်နေတဲ့သဘောတည်းရောက်တာမို့စိုးရိမ်မကင်ဖြစ်ရတယ်လို့နိုင်ငံတွေကိုအခုလိုတတိပေးလိုက်တာပါ။ငြိမ်းချမ်းရေးဆောင်ထိန်ရမယ့်အလားအလာဆုပ်ယုပ်နေပြီးအစ္စရေးပါလက်စတိုင်းပြည်ပခကစလို့အာဖဂန်နစ္စတန်မြန်မာလေဆာဟဲဒေသနဲ့ဟေတီအစုံငြိမ်းချမ်းရေးကိုထိပါနေတယ်လို့တန်တမန်တွေကိုပြောကြတဲ့အကြောင်း AFP သတင်းကဖော်ပြထားပါတယ်။ကမ္ဘာကြီးဟာကမ္ဘာလုံးဆိုင်ရာပြည်ပခတစ်ခုအနေနဲ့ရခိုင်ကတည်းကပုံမှန်နီးကပ်လာပြီးဖြစ်ကြောင်းကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကသတိပေးပြောဆိုခဲ့တာဖြစ်ပါတယ်။ကမ္ဘာအတိုင်းဝန်ဟာပုံမှန်ကျဲပြန့်တဲ့စစ်ပွဲတစ်ခုစီတို့တိုက်ရိုက်ဦးတည်သွားနေခြင်းဖြစ်ကြောင်း၎င်းကအထွေထွေညီလာခံမှာအလေးပေးပြောကြားခဲ့ပါတယ်။ငြိမ်းချမ်းရေးရမယ့်အလားအလာကနည်းပါးနေပါတယ်။ပြည်ပခတွေကပုံမှန်ပြင်းထန်လာနေပြီးသွေးထွက်တန်းယိုဖြစ်ရမယ့်ကိစ္စတွေကပုံမှန်ကြီးထွားလာနေတယ်လို့ပြောဆိုခဲ့ပါတယ်။ကုလသမဂ္ဂရဲ့စည်းမျဉ်းတွေပေါ်အခြေခံထားတဲ့နိုင်ငံတကာဥပဒေနဲ့အမိန့်များတဖြည်းဖြည်းပြတ်ပြားလာမှုနဲ့ပတ်သက်ပြီးဂူတာရက်စ်ကပြစ်တင်ရှုံချခဲ့ကြောင်းလည်းသိရပါတယ်။